Hello အားလုံးပဲမင်္ဂလာပါ YouTube channel လေးပြန်လည်ကြိုဆိုလိုက်ပါရစေအခု video ကတော့ကျွန်တော်တို့ daily talk လို့ခေါ်တဲ့ USDT investment website နဲ့ပတ်သက်ပြီးပြပြချင်ပါတယ်ဒီ website လေးကတော့ account ဖွင့်ခြင်းကျွန်တော်တို့$15ပေးထားတယ်ပေးဖို့ဆိုတာနဲ့ပဲထုံးစံလိုပဲကျွန်တော်ဒီ grade 1 grade 2 grade 3 grade 4ပေါ့နော်အစရှိတဲ့ဒီ box လေးမှာတွားပြီးတော့ investment လုပ်လို့ရမယ်ယာယီ website ဆိုတာနဲ့လည်းကျွန်တော်တို့ percentage ရနော်ဒါဆိုရင်ဒီမှာrequirement $3လိုအပ်တယ်ပြီးရင်ကျွန်တော်တို့ 40% ပြန်ပြီးတော့ income ရအောင်ပေါ့နော်ပြီးသွားဆိုရင် withdraw လုပ်လို့ရမယ်အဲ့ဒီပုံမျိုးဒါပေမဲ့အကောက်ဖွင့်ခြင်းအနေနဲ့ကတော့ကျွန်တော်တို့$15 balance နဲ့ထည့်ပေးထားတယ်ကျွန်တော်တို့ဒီမှာကျွန်တော်တို့$15ကိုပဲထည့်ပြီးတော့$30နဲ့ဒီ require investment $15ဆိုတော့ဒီ grade 2လေးမှာကျွန်တော် invest လုပ်ပြပါမယ်အဲ့တော့ကျွန်တော် balance လက်ရှိ$15ပေါ့နော်နောက်ထပ်$15လိုရတဲ့အတွက်ကြောင့်ကျွန်တော် trust wallet ကနေပြီးတော့$15ကိုထည့်လိုက်အောင်အဲ့တော့ငွေသွင်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် recharge လေးကိုနှိပ်မယ်အခုပြီးသွားဆိုရင်ဒီ code ဒီ address လေးကိုကျွန်တော် copy ကူးလာခဲ့ပါတော့ပြီးသွားဆိုရင်ကျွန်တော် trust wallet တွေကိုသွားမယ်ပေါ့နော် trust wallet တွေလည်းရောက်သွားဆိုတော့အမှဒီ tether ဆိုတဲ့နေရာမှာ USDT ပေါ့နော်ကျွန်တော်$15ဖြစ်အောင်အဲ့တော့ USDT ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ခုန address လေးကိုပို့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ send လေးကိုနှိပ်မယ် okay ပြီးရင်ကျွန်တော်တို့ copy ကူးခဲ့တဲ့ address ကိုမှ paste လေးပြန်ချလိုက်ပြီးရင် amount ပေါ့နော်ကျွန်တော်တို့ထည့်ချင်တာ$15ထည့်ချင်တာ$15ပေါ့နော်အဲ့တော့ continue နေလိုက်မယ်ပြီးရင်ဒါဆိုရင်ကျွန်တော်တို့$15လမ်းရောက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ network fee အနေနဲ့ကျွန်တော်တို့26.3 TRX ထည့်ရမှာပေါ့နော်ဒါလေးကတော့ကျွန်တော် transaction fee အနေနဲ့ပြရတာပေါ့ TRX လေးအားလုံးပြီးသွားပြီဆိုတော့ကျွန်တော်တို့ top up tron လေးကိုကျွန်တော်နှိပ်လိုက်ရမယ်ပေါ့နော်အဲ့ဆိုတော့ဒီ$15ကျွန်တော်တို့ရဲ့ website တွေကိုကျွန်တော်တို့ရောက်ရှိသွားမယ်အခုဆိုရင်လည်းကျွန်တော်တို့$15ထည့်လိုက်လို့ကျွန်တော်တို့$30ကျွန်တော်ရဲ့ balance ဖြစ်သွားပါပြီအဲ့တော့ထုံးစံတိုင်းပဲကျွန်တော်ပြောထားသလိုဒီ grade 2 requirement လိုအပ်တဲ့$15အလိုအလျောက်ဖြစ်သွားပါပြီเนาะအဲ့တော့ကျွန်တော်တို့စပြီးတော့ဒီမှာ start grabbing order ပေါ့နော်ဒီအနီရောင်လေး home လေးကိုနှိပ်မယ်ပြီးသွားဆိုတော့ဒီမှာ start grabbing order တွေ order 5ခုစီကျွန်တော်တို့မြန်ကောက်လိုက်အောင်ပေါ့နော်ပြီးသွားဆိုတော့ကျွန်တော် withdraw လုပ်ပြပါမယ်အဲ့တော့ start grabbing order ကိုကျွန်တော်တို့နှိပ်မယ်ဖြစ်ဒါဆိုရင် successful grabbing တစ်ခုဖြစ်သွားပြီပေါ့နော် commission $0.4ရတယ်အဲ့လိုမျိုးပဲကျွန်တော်တို့ order 5ခုကျွန်တော်တို့ကောက်အောင်ပေါ့နော်အဲ့ကျွန်တော်တို့ဒီမှာမြန်ကောက်လိုက်မယ်ကျွန်တော်တို့ဒီလက်ရှိ available balance မှာ$34ဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကို withdraw ကျွန်တော်လုပ်ပြပါမယ်အဲ့တော့ withdraw သဘောတရားရဆိုရင်ကျွန်တော်တို့ကအကောက်ဖွင့်ခြင်း$15ကျွန်တော်တို့ပေးရတာပေါ့နော် okay အဲ့တော့ကျွန်တော်တို့$15ထည့်ထည့်ပြီးတော့ဒီ grade 2မှာကျွန်တော်တို့ invest လုပ်လိုက်တယ် order 5ခုကောက်တယ်အဲ့တော့ကျွန်တော်$34ဖြစ်သွားတယ်အဲ့အတွက်ကြောင့်ကျွန်တော်အကောက်ဖွင့်တော့ကြံခဲ့တဲ့$15တော့ကျွန်တော်ထားခဲ့ရမယ်ထားခဲ့ပြီးတော့လက်ရှိ balance ဖြစ်တဲ့19ပေါ့နော်$15တော့ထားကြရမယ်ဘာလို့ဆိုတော့အကောက်ဖွင့်ခြင်းရတဲ့ bonus မို့လို့$19ကျွန်တော်ထုတ်လို့ရမယ်အဲ့တော့ခုနကကျွန်တော်တို့$15ရင်းထားတယ်အခု$19ရရဆိုကျွန်တော်$4တော့ကျွန်တော်မြင့်တယ်ပေါ့နော်အဲ့တော့ withdraw နေကြအောင်ဒီမှာကျွန်တော် withdraw okay ပြီးသွားပြီဆိုတော့လည်းကျွန်တော်တို့ရဲ့ please enter the withdrawal amount ပေါ့နော်ပြီးရင်another fan passport ပေါ့နော် fan passport လေးကျွန်တော်တို့ရေးလိုက်မှာဒါကျွန်တော်တို့ရဲ့အကောက်ဆောက်ဖွင့်တော့ပေးရတဲ့ကိုယ့်ရဲ့ passport လေးရိုက်လိုက်ပါပေါ့နော် passport လေးကျွန်တော်ရိုက်ပြီးသွားပြီဆိုတော့ねဒီမှာ withdrawal ကိုနှိပ်လိုက်ရမှာပဲဗျ loading ပြနေပြီးတော့ submitted successful ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့တိတ်မကြခင်ကျွန်တော်ခဏလောက်အတွင်းလောက်ပဲစောက်လိုက်ပါစောက်ပြီးသွားပြီဆိုတော့ねထုံးစံတိုင်းပဲကျွန်တော်တို့ထုတ်ခဲ့တဲ့ wallet trust wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ်ပေါ့နော်မေးပို့လာပြီးတော့ကျွန်တော်တို့ရဲ့ဒီထုတ်ခဲ့တဲ့ amount ရောက်ရှိကြောင်းမေးပဲပို့လာပါတယ်အဲ့တော့ဒီ website ကိုယ့် platform wallet တွေကိုကျွန်တော်တို့ငွေသွင်းနေတယ်ဆိုရင် trust wallet ကနေပြီးတော့အဆင်မပြေတဲ့မိတ်ဆွေများ Binance မှာကျွန်တော်တို့တော့ဝယ်လို့ရတယ်ပေါ့နော် KBZ Pay Wave Pay တွေနဲ့မြန်မာပတ်စံတွေနဲ့ကျွန်တော်တို့ဒေါ်လာတော့ဝယ်လို့ရမယ်ပြီးသွားဆိုတော့ဒီ platform wallet တွေကိုကျွန်တော်တို့ငွေလမ်းသွင်းလိုက်အောင် recharge လုပ်လိုက်မယ်လုပ်ပြီးဆိုတော့လည်းအခုကျွန်တော်ပြသလိုကျွန်တော်$15လေးနဲ့ကျွန်တော်ရင်းလိုက်တယ်ပြီးသွားပြီဆိုတော့ကျွန်တော်$19ကျွန်တော်ချက်ချင်းထုတ်နိုင်ပါတယ် withdrawal record မှာလာကြည့်လိုက်ရဆိုရင်လည်းဒီမှာကျွန်တော်ရဲ့ order နံပါတ်ပေးထားပြီးတော့အမှ$19 approve ဖြစ်သွားပါပြီ okay ဒါလေးကတော့ကျွန်တော်တို့ daily top လို့ခေါ်တဲ့ဒီ order တွေကောက်ပြီးတော့ USDT တွေ withdraw လုပ်ရမယ့် website လေးနဲ့ကျွန်တော်မိတ်ဆက်ပေးတာပါအဲ့တော့မိတ်ဆွေများလည်းအကောက်ဖွင့်ခြင်းနေဆိုရင်ကျွန်တော်ရဲ့ video description လေးအောက်မှာကျွန်တော် link လေးချပေးတာပါအဲ့မှာမိတ်ဆွေများတွားပြီးတော့ကိုယ့်ရဲ့ email လေးထည့်မယ်ပြီးရင် password လေးထည့် password 2ကြောင်းခံပြီးတော့ register ဆိုတဲ့အကောက်လေးကိုကျွန်တော်နှိပ်လိုက်ရမှာပဲဗျအဲ့လိုနှိပ်လိုက်ပြီဆိုတော့လည်းကျွန်တော်တို့မိတ်ဆွေများအကောက်ဝင်ခြင်း$15ပေးရမယ်ကျွန်တော် view လေးမှာပြထားသလိုပြီးဆိုတော့လည်းကိုက
$15ပြန်ထည့်မယ်ထိပ်ပွဲဆိုရင် withdraw လုပ်လို့ရမှာเนาะဒါကတော့ကျွန်တော်တို့ formula မိတ်ဆွေများပုံမှန်လုပ်လို့ရမယ်နည်းလမ်းလေးဖြစ်ပါတယ်ဗျအဲ့တော့အားလုံးပဲကျွန်တော်ဗီဒီယိုဒီမှာပဲဆုံးသက်ပြစီမိတ်ဆွေများဒီဗီဒီယိုရဲ့နားမလည်တာရှိခဲ့ရင်လည်းကျွန်တော်ဗီဒီယိုရဲ့ comment မှာဝင်ရောက်မှတ်ချက်ပေးသွားနိုင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးဒီမှာပဲဆုံးသက်လိုက်ပါတယ်เนาะမိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်ဗျ